အားလုံးပဲမင်္ဂလာပါရှင်အော်ပရာဟန်တာချန်နယာပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျော်ရမုတ်ဆိုးဇလံကောင်းများနဲ့အတူကြည်လက်တလေးဇလံလေးတွေကိုကျွန်မချန်နယာတင်ဆက်ပေးနေပါတယ်အခုတစ်ခေါက်မှာတော့စာရေးစရာဇာတွင်းကြီးဝမ်းမောက်ရေးတာထားတဲ့ထူးခြားစံချိန်ဆိုတဲ့ဇလံအကြောင်းအရာကိုဆက်လက်တင်ဆက်ပေးကြပါရှင်ကျုပ်ကတော့ကျုပ်အိမ်ကျုပ်မိသားစုကျုပ်အခြေအနေကိုစောစောမရိမ့်မိဘူးဖိုးသူတော်ကြီးလောက်ကိုင်းနေအောင်ကြည်ရင်ကြည်ရင်နဲ့ဖြစ်ပေါ်လာနိုင်တဲ့အခြေအနေတွေကိုတစားတစားရိမ့်မိသိရှိခဲ့တာကြောင့်ကျုပ်အကြီးကျယ်ထိတ်လန့်တုန်လှုပ်ချောက်ချမှုစတင်လာတယ်။အစိုးနဲ့အကောင်အပြစ်နဲ့အပြက်အရနဲ့အပင်အနိုင်နဲ့အရှုံးဝမ်းသာမှုနဲ့ဝမ်းနည်းမှုဒုက္ခနဲ့ဒုက္ခပျော်ရွှင်ခြင်းနဲ့ကြည်ကွဲမှုအဲ့ဒီအရာတွေရဲ့စန့်ကျင်ဘက်တွန်တွဲနေမှုတွေထဲမှာတော့ကျုပ်ရရှိခံစားရမယ့်အနာဂတ်ရလဒ်ဆိုတာဘာများဖြစ်မလဲ။ကျုပ်မတွေးရဲ့ကျုပ်ဆက်မတွေးရဲ့ဖိုးသူတော်ကြီးခိုင်းစေတဲ့အတိုင်းဗီဒီယိုပြဆက်နဲ့အတန်ဖန်လေးလိုင်းတန်တရဆက်သွယ်ထားတဲ့ကျိုးကိုဖြုတ်မြေရောက်ခနီးလို့ဓာတ်နဲ့ဖြတ်ကျိုးပွားလေးချောင်းကိုတော့ဝါယာကျိုးမှဆက်ကြက်ဥလေးလုံးကိုအဝတ်ဟောင်းနဲ့ထုတ်မြေမြုပ်ရလုံနေကြတယ်လေးတိုင်ကျိုးကနေဆင်းလာတဲ့ဝါယာကျိုးကိုဆက်သွယ်ပွားထားတာကဝါယာကျိုးလေးချောင်းအဲ့ဒီကျိုးလေးချောင်းလက်လက်မရမြေပြင်မှာတော့တောင်ဆုပ်ခန့်အနက်ကျဲဥတလုံးချစာယုံတူဖို့ထားတဲ့နေချင်းလေးချင်းနေချင်းလေးချင်းဟာအရှိန်အောင်တူးထားရပြီးတော့တချင်းနဲ့ချင်းတောင်စုံခတ်တာဝေးပါတယ်သရိုသားဖခင်ကျုပ်ဦးမင်းနိုင်အသက်53နှစ်သရိုသားမိခင်ကျုပ်စနီဒေါ်ရင်ွယ်အသက်53နှစ်သရိုသားကျုပ်သားကျော်စင်ဝင်အသက်28နှစ်သရိုသမီးကျုပ်ချွေမပန်းဤဖြူအသက်29နှစ်တို့ရဲ့အင်ဂျီဝတ်ပေးတာအဟောင်းစုတ်တီနဲ့ထုတ်ထားတဲ့ကျက်ဦးလေးလုံးကိုတော့ဖိုးသူတော်ကြီးကမန်းမုတ်ပြီးတော့ပေးတယ်။မကွဲမအပ်စေဖို့မြေကျင်းထဲမှာချခံပြီးတော့လေးတိုင်ကျိုးကဆက်ထားတဲ့ဝါယာကျိုးလေးချောင်းကိုတော့ကျက်ဦးအထက်မှာထိစေပေးရနဲ့မြေမြုပ်လိုက်ပါတယ်။တခြားပြင်ပလူမှန်သမားမဝင်ရလို့တားမြစ်ယုံများမကကျုံမိသားစုပါထွက်ပေးရတာဆိုတော့ထွက်ပေးချိန်နေမနေမင်္ဂလာမန်းတက်မှာချိတ်ဆွဲထားတဲ့နာယောကျုပ်ကလှမ်းကြည့်လိုက်တော့နေ့လယ်နှစ်နာရီနှစ်မိနစ်မင်္ဂလာမန်တက်ထိတ်စပွဲကြီးတစ်ချက်ပေါ်မှာယာယီကိန်းဝတ်ဆံပယ်နေတော်မူတဲ့ဖိုးသူတော်ကြီးပင့်ဆောင်လာတဲ့တခိနာတာခါရုပ်ပွားတော်မျက်ရှိကိုဖိုးသူတော်ကြီးဦးဆောင်လို့ကျုပ်တို့ရောက်ရှိကတော့လိုက်တယ်။ကဲကျုပ်ကစတင်ပြီးတော့ဖယားကိုစိတ်ကဆုတောင်းပြီးရေကြော့မယ်။ကျုပ်ကတက်စိတ်56ခွက်ပေါ့။ကိုယ်လေးတော့မိသားစုကလည်းကိုယ့်ရဲ့တက်စိတ်ကတော့ပါ။ခွက်ရမမအောင်တော့ကိုယ်တိုင်တတိထားပေးရလဲစိတ်မမှတ်ပြီးတော့အပေါ်လိုမရှိအောင်တော့အသေးစားတတိပေးဖိုးသူတော်ကြီးဟာနောက်ဆုံးတိုက်ပွဲဝင်ဆက်သေးဘူပါရုကဲ့သို့စိတ်ဆက်သေးချစွာလေးအနည်းနဲ့ပြူတယ်ကျုံနဲ့ကျုံစနေ53ခွက်မင်္ဂလာတတိုးသမီးတတိုးသား29ခွက်စီရေပူစော်ကတော့ပြီးတော့မှပန်းရည်ချံစီမီအမွေးနဲ့သားတွေဒုံညပူစော်ကြတယ်ဖယားကတော့ငါပတိလာခန်းရှင်မြစ်တာပို့အမြတ်ဝေရဲ့အချိန်နေ့လည်း2နာရီ25မိနစ်ဖြစ်နိုင်နေဆိုရင်ဒီအိမ်နဲ့ဝေးရနေရဖြစ်တဲ့တတိုးသမီးမိဘအိမ်ကိုသွားနေ3နာရီထိုးရဆိုရင်ကျုပ်ကပတိစိတ်ပဲနေနေတမထဝဲထိုင်နေနေအချက်ပေးတတိပေးဝင်ပြော3နာရီမထိုးမချင်းတယောက်မှဒီဝင်းဒီအိမ်ဒီမန်းတက်တယ်မဝင်ပါနဲ့ဝင်းပြန်ကလူဆောင်ထားတတိပေးပါဝင်လာခဲ့ရဆိုရင်တော့ကျုပ်တော်ဝင်မရှိဘူးအထူးသဖြင့်ရဝေးဧည့်သည်နဲ့ရွာရအမှုသမားနဲ့မယုံကြည်လို့ကိုကျိုးမရှိဘဲနဲ့စမ်းသက်ခြင်းတဲ့သူတွေကျုပ်ကမျက်စိတငယ်နားတငယ်နဲ့ကောင်းညိတ်တောင်းဝန်ယူလို့ကျုပ်သမီးချွေးမှာပန်းဖြူရဲ့အိမ်ဘက်ကိုကျန်တဲ့၃ယောက်ကိုခေါ်လို့ထွက်လာခဲ့ပါတယ်ကျုပ်တို့၅ယောက်ကိုတော့အိမ်ဝန်ပပတ်လေးမှာအဆောင်ရှောက်ဖြစ်ထားခဲ့ပြီးတော့ကျုပ်တို့တောင်ဘက်၃လမ်းခြားတဲ့ပန်းဖြူရဲ့အိမ်ကိုရောက်တဲ့အချိန်ကျုပ်ကိုကျုပ်လုံချုံပေးလို့စိတ်မချဘူးကျုပ်သားမဟုတ်ကျုပ်ဇနီးရောကျုပ်သမီးချွေးမနဲ့ကျုပ်သားတို့ပါကျူကြတဲ့ဖြစ်ရဖြစ်လာနိုင်တဲ့အနေအထားကိုတော့ရေပူရနားလည်ပေးတာပါကျုပ်တို့အဝတ်ဟောင်းလေးနဲ့ထုတ်ထားတဲ့ကြက်ဥလေးလုံးကအရှိနောက်တန်းစီတူးထားတဲ့မြေချင်းလေးချင်းဗီဒီယိုပြဆက်ကိုအသိမ်းခံပြီးတော့အတန်ဖန်းတိုင်နဲ့ဆက်ထားတဲ့အရက်အခေါ်လေးကျိုးကိုတော့မူလအတိုင်းတွဲလောင်းချဝါယာလေးပင်ပွားဆက်ပြီးရောယူတကျင်းကိုဝါယာတကျိုးစီထက်ကြက်ဥနဲ့ထိထားမြေမြုပ်ဘာလောက်တာလဲအဲ့ဒါဘာလောက်တာလဲဘာသဘောလဲပါပြေထွက်စီခြင်းလို့လေတက္ကိနာတာကရုပ်ပွားတော်မြတ်ကိုရှေးတက်ပင်ရမှု
Say God Lure, Sugole down Kaimu. Joe says that says that doing doing, the curator of Pigo may shop be made. Jalari Epia, a day beggar to curry. The deep aguishidi, Pipi Mam Ho. The deep aguishidi. A good night, Lunsen, Leta, Lane Lay Jube, Dizzy Social Mo, Mapipo Lure. A then yans out, Osa Gans out. Paya Gondo, the Yagono, then Gagono. Shonzi Buzo. Logi Neda, Logi Daddy. Logi the Bawa. The go 80 Bado, Shonzi. Logi Gaysama. Logi Pinya Shon Sika, a goony down sore, a peep wabari. Dabawa Taya Lari. A deep dinya, a beat the mababi. Jogaro. Bang to tapi tari, but like Gala Tima. Nelongo so maybe your. Poturo Zine Zoto. Drizzle Mugu Asaso. Pilis and Lami Bari. Mingla Manta Bawa. Awewa ma shenlo, zizi dini e po tu roo zi tpa. Joka a saab du no, joto dwi song ke baare. Hey, labi kwa labi. Siya upo san hori atai, mami kwa labi labi. Zi le tongtan san la asha, mingla manta sura, eishi upo sa ma sawya samye. E nga mingla manta, nao ma taya samye. Zone zota sa ni mao nanua, da ka aya wanda ohi kariya, bi dip shalo, ဖို့သူတော်ကြီးရဲ့တဲ့နေအလင်းမြတ်သွားကြည့်ရေမြောကတရတော်တာလာထွက်လာလို့ဝန်တာရရပုံမျိုးမပိတ်အလူခံကိုကျုပ်တို့မျောနေခဲ့ကြတယ်မျောလင်းစင်းစွာလဲနာမည်ကျော်ပေးတင်စရာစီစေတနာစရာဥပ္ပောဆံကျုပ်တင်ဟောပြောထားမှုကြောင့်ပါပဲတွင်စီစရာဥပ္ပောဆံတို့မျိုးယူကကျုပ်စနစ်မျိုးယူလို့တင်စားနိုင်နေဥပ္ပောဆံဖခင်ဟာတိုင်းရင်မြန်မာစေးစရာကြီးဥထွန်းတင်ဥထွန်းတင်ဟာ စေယုံစေခံပြတ်တရင်အခက်ခဲရှိတဲ့သူတွေစေယုံစေခံပြန်များလွန်စွာအားကိုးရတယ်အထူးသဖြင့်မိမယောဂကုသရဲ့နေရာမှာလွန်စွာကြိုးစားရစီရခြင်းခြေကြွားခါရှူဖို့ဝေလာဝေးစေဖို့ဝါခလုံးဝမရှူအချိန်မရွေးလာပိတ်စင်ရဲ့ချမ်းသာမရွေးမငြင်းမညူလိုက်လဲကုသပေးတယ်အခါသမယနေ့မှာတော့ကတော့ပွဲမျိုးစုံနဲ့ကတော့ကြရာကနွားလေလေးငါ၆စီတိုက်မနိုင်နေအောင်တော့ကတော့လာ ပရိသတ်တရားများများများဆရာကြီးဦးထွန်းတည်ရဲ့တာဆရာဥပ္ပောဆန်းဆိုတာရွာနဲ့ဝေရဲ့တရားချမ်းကြီးထဲမှာတယောက်ထဲနေပြီးတော့သမထကျင့်ဝိပဿနာရှုပဋိစိတ်အဋိဋ္ဌံဝန်လို့ဗေဒန်လက္ခဏာဟောပြောပါတယ်ရတရားပေးပါတယ်ဟောပြောကတစ္စတပြားမှမရှိဘဲနဲ့အခမေဟောပြောရင်းဆိုပေမဲ့အများစုကမှန်ကန်တယ်လို့ယူဆလက္ခဏာလို့ယနေ့ရဲ့ဝေရရှေ့လိုနောက်လို့မပြတ်အောင်လို့လာမေးကြတယ်ညနာကြီးငယ်မရွေလာသမျှဟောပေး
Liton, Shasi, Gatore to Bori, Payan Dai, Amui Dai, Game Mo, Baumo, Moso, Motap, Nozibu, Pyoyebu, Coffee Mit, but so ain't it a bet, a mumurgo at the Gatore. Shall we as a double? With the Gribulo, Horse the Danshi Kale, Horse the Danshi Bibari. We take Rorizoi, Loa Lamacamo. We use Ashilo, Shumi as Oino. We sat these Amashiatu, Matanai Nedri, say Angabio, La Miro Mamhotaza, Mashubulo, a tenia shambari. Jotan it took the meat to my rooming last summer season all. Sia Ubo sent a chocolate like me, Manta Sawyer, Mingla Sawyer go dresser, Dumma people, Nita Yakan Gibari. Mingla Saw a Sayaga, Mosin Lise, Shile me. Mingla Way, Jessia no, Jimma Hobabu. Mingla Saw Eka Yama. Mabe a luka lie, son saint to min saint soye, son kaba to min zuba. She had tangazo no thing a galuba. She take poturo, tila yen soye no, sal can be yo, whistle chokaba. Shashi met tote zuaro, be enter ye gain shame, thou yet the nam will be, every thou yet an aga. Dip in the god dumbo sound, boko obtain pit, and they so say any lum obtain no ma. Sata, ten ten be. No me talk a ticker up telling me. Women, I know Limaya yo. Mount Josin when they. My bad if you know Limaya yo. Janka, sabi de. Shintayaga, tayaga mari. And we go, can you yaba lime? See a horizon, Luigere. Drinzi tila tadanama. Demastriari, bo trap nyabya lime, lu hokera. A kuso in a barrow, a soya. Demastria puero, saka kayabi. How de no, taro the meal. See a ubo sanga. Hore a tema bari, Jenkan sabita, Shintayaga, Dayaga, Mapsome, sorry, Hope your zaga, Swayza are pentan no mari.
တော်တာမရုပ်ဖလာဗုဒ္ဓဘာသာတော်လူချမ်းသာရဲ့အနေနဲ့ဘာသာတာသနာအမွေခံယူခွင့်ရခြင်းဆိုတာအမောမြတ်ဆုံးကုတ္တထူမှာတခုအပါဝင်လို့ယူစားတယ်။ကျောက်ကရောဖေကလည်းကျောက်သားနဲ့တမိကကိုဖေကလည်းသူတို့ကလည်းတော်တာဗုဒ္ဓဘာသာလူချမ်းသာတာသမီးကျောက်ကလည်းသူတို့လိုတော်လူချမ်းသာဗုဒ္ဓဘာသာကျောက်လည်းအမောမြတ်သာမမတ်မမောရှိရပါဘော။ဆရာဦးပေါ်ဆန်လည်းမှန်ပါစေ။ ကျောက်တော်စီကိုမပိတ်အလူခံလာပါစေလို့ဆုတောင်းနေမပိတ်အလူခံမဆက်စင်ကြိုင်ကြီးရွာတုံးကြေးလက်ဝေါ်ဟာရာရီဈေးမစစ်ရပဲဆိုသမျှပေးဝယ်ရတဲ့စီကိုမဆက်စင်မပိတ်မဖိတ်မလျှောက်ချပဲကြောက်ရောက်လာတဲ့အလူခံကိုမပိတ်အလူခံလို့ကျောက်တော်စီခေါ်တယ်မပိတ်အလူခံကိုတော့ရဟန်းတန်ကရှင်သာမဏေလို့ရှူရက်သူတွေရယူစရဟန်းရှင်သာမဏေဖိုးသူတော်ရသိမေတီနာလို့သတ်မှတ်သူနဲ့သတ်မှတ်တချို့ကတော့ စွတ်တောင်းစားတတောင်းစားပါထဲ့ပြီးတော့တွတ်တယ်တွတ်တဲ့သူလည်းတွတ်ကိုနှစ်သက်တယ်လို့အတိတ်ပဲဖွင့်ဆိုကြတယ်ကျုပ်ကတော့လူခွင့်သာအတိတ်ကရကြနာပါမပဲအလူခံကိုတတ်မှတ်ချင်ရတတ်မှတ်ကြကျုပ်တို့မိသားစုလိုကြနာမပဲအလူခံမပဲအလူခံမျော်လင့်ချက်ထက်တန်စီဖို့ဆရာဦးပေါ်ဆန်ရဲ့ရှေ့ပြဟောချက်ကမှန်မှမှန်ဆရာဦးပေါ်ဆန်ကတော့မင်္ဂလာဆောင်အစရက်မှာ၄၀မိုးဆယ်ရှိရလို့ဟောတယ်မိုးရိပ
တော်ရမင်္ဂလာဆောင်ခြင်းတော်မင်္ဂလာဆောင်ကမြို့ပြရိတ်ကဲ့သို့အစားသောက်ကိုအော်ရာပေးမာတဲ့ထုံးစံမရှိဘူးကိုယ်တိုင်ဝိုင်းချက်ကိုယ်တိုင်ဝိုင်းကျွေးငွေကြေးမတတ်နိုင်မှုဆိုရင်မင်္ဂလာမဆောင်ကျုပ်သားလုံးငွေကြေးတတ်နိုင်နေမင်္ဂလာဆောင်ဆိုရင်တော့ရှေ့ပေါ့ရှေ့မင်္ဂလာဆောင်ပြီးပြီးတိုင်ခန့်ကျွေးမှာကဝတ္တနေချက်ဝတ္တမဆိုင်အမေနဲ့ဝတ်အမေမဆိုင်တော့ငါကြော်ချက်ဟ
မိတ်ဆွေတင်ကဟာတွေကိုအာကုန်အင်ကုန်ဖိတ်ထားရဲဆိုတော့မင်္ဂလာဆောင်အစနေတရတဲတဲမဲမဲခုတ်ကြထစ်ကြချက်ကြပြုတ်ကြချွေးတတီတီချက်ပြုတ်ခုတ်တဲ့လောက်ကိုင်းနေစဲမှာပဲရေပြေလေနုအေးသွေးရဲနောက်လေပြင်းဝင်းနေနောက်ပြီးတော့ဝေါကနေဝေါကနေမိုးရွာချက်ကဖြစ်အိုလေရေတော့ရေဖွတ်ဖွေးလှုပ်လှုပ်မနဲ့ပိုင်မိုးရေဖွတ်ဖွေးရကျုပ်တို့ကိုပြားများစေခဲ့သေးတယ်မိုးကိုလက်ကမရပဝါတားမရခြေမကိုင်းမလက်မကိုင်းဖြစ်နေရဲ့ကျုပ်တို့ကိုတော့ဘေးလူတွေတယောက်တပောက်ကောင်းလို့ရရပြောတယ်ရှင်ဥပကုတ်တင်ပါလေဟာတင်ဟမြ мян ရွာတော်ရှင်နှစ်စင်ပွဲပြပါတဲ့သွားဟာချက်ချင်းမိုးတားစရာခေါ်မိုးတားပါတဲ့ခေါ်စမ်းအခုဘာလို့လို့ဘလို့မိုးရက်သွားတာလဲတော့မသိမိုးကတပွဲပွဲကြာရကရက်လို့ရက်လို့သွားတယ်မိုးအောင်ပြပြရှိနေရဲ့ဆိုပေမဲ့မိုးဆက်တော့မရွာတော့ပါဘူးမိုးတားစရာရှင်ကသူ့မိုးတားပညာအစွမ်းနဲ့ဟုတ်ကဲ့ပါဆရာကြောင်ရုံနဲ့ကြွက်ငိမ့်လေငိမ့်ဖို့ကအတိတ်ကပဲလို့ကျုပ်ပြောမိရဲ့ကျုပ်တို့ဇန်ကြီးရွာမင်္ဂလာပွဲတွေထဲမှာဆိုရင်တော့ကျုပ်သားမင်္ဂလာပွဲရပွဲကြီးပွဲကောင်းကျုပ်ဘက်ကလည်းကုန်တင်ကတောပွဲယုံဗီဒီယိုယုံအဝေးပြောဖုံသီးနှံလောင်နဲ့လူချမ်းသာကျုပ်သားကိုလက်ဖွဲ့မင်္ဂလာကြီးပေးတာကရာဧက20ငွေသိန်း30ရွှေအစိုက်သာသူတို့သမီးဘက်ကလည်းသူတို့သမီးပန်းအီဖြူကိုတော့ရာဧက20ငွေ30နဲ့ရွှေအစိုက်သာဒန်းတူချီးမြှင့်နဲ့မော်တော်ပိုင်ရှင်တော်ပွဲယုံဗီဒီယိုယုံအနည်းဝေးပြောဖုံသင်းနဲ့လောင်ထားတဲ့ပစ္စည်းရှိတွေဒီမျက်နှာကြီးရှဲမင်္ဂလာဆောင်ကျင်းမွေးတဲ့ဧကံမဲအချိန်ကတော့မိုးပြတ်မှာဆိုတော့စိုးရင်ကြတယ်ဇာဥပိုးဆံဟောတဲ့မိုးစင်လေးစံတော့ရှိတယ်ဒါပေမဲ့မင်္ဂလာပွဲပစ္စည်းလောင်အောင်တော့မဖြစ်ပါဘူးလို့ဟောပြောချက်မှန်ပါစေလို့ကျုပ်တိတ်တကိုဆုတောင်းမိတယ်မှန်မှမှန်ရက်သွားတဲ့မိုးကထက်မှန်မရွာတော့ဘူးမနဲ့ကျင်းမွေးဧကံတဲ့အချိန်နဖက်မင်္ဂလာပွဲကျင်းပပြီးရဲ့အချိန်အထိမိုးတစ်ဆက်တစ်ပေါက်မှမကြဘူးလောဘတင်တောင်းလောင်းတိုင်းမပြည့်စုံသလိုပါပဲအစောကလောဘကမိုးကင်းလေကင်းမင်္ဂလာပွဲအောင်းအောင်းမြင်မြင်ပြုတ်လောက်လို့ချင်းဒီဇနာပြည့်သွားတော့မပင်အလူခံကြွလာစေခြင်းနဲ့ဆန္ဒကထက်တန်လာပြန်ပါတယ်တာယတနာမြေယတနာတာတနာအာစာနီရှင်တယကဖြစ်တော်မိတ်အတိတ်နမိတ်အဖြစ်မပင်အလူခံဖိုးသူတော့ကြွရောက်လာပြီစနာပြေဝရမေဆိုတော့ကျုပ်တို့ပီတိရဖြဖြဝဝေဈေးစီရှင်ဖိုးသူတော်ကြီးဟာဥပတိယုတ်ထောင်ထောင်မောင်းမောင်းတက်တက်ရရတန်တန်ရှင်းရှင်းမျက်နာတီတီကြီးကြီးအသားညိုညိုမျက်လုံးကတော့ဆူရှာထက်မြက်ခြင်းနေထက်တင်းငိမ်ရင့်ကျက်ခြင်းနေရပိုကဲပါတယ်ကျုပ်ရောတတိုးသားနဲ့တတိုးသမီးပါဖိုးသူတော်ကြီးအနာချင်းကပ်လို့
မတည့်ရက်လိုကာရဝပြုတယ်။မမျောလင့်မဲနဲ့ဖိုးသူတော်ကြီးပြန်လဲပြီးတော့ကျောက်တော်ရီကိုကာရဝပြုတော့သွေးတွေပပွက်ဆူးလို့စက်သိမ်းမွေးညင်းနေထပါတယ်။ဥသူတော်ဇန်နဝါဟော့ရီတတို့သားနဲ့တို့သမီးရဲ့ဖခင်မှာသမီးနဲ့သားတို့ရဲ့မင်္ဂလာအခမ်းအနားအခမ်းအနားစောစောလျာမှာအောင်အောင်မြင်မြင်ကျင်းပပြီးစီလို့ဧကွဲသွားပါတယ်။ဧခံပွဲကိုချင်းမြင့်တဲ့အနေနဲ့ဥသူတော်ကျွန်တော်တို့မနှက်စာကျွေးမွေလှူတန်းလို့ပါတယ်။လက်ခံသုံးဆောင်တော်မူပါ။ချင်းမြင့်သုံးဆောင်သွားပါဥသူတော်။ဒါနဲ့သမီးတို့ကလည်းဥသူတော်အတွက်ဝတ်စုံတစုံမင်္ဂလာဥဌာဏလှူတန်းကြပါတယ်။ဥသူတော်နဲ့တော်မဲအတိုင်းထွာတိုင်းလို့ချက်ချင်းချုပ်ခိုင်းပါမယ်။ဥသူတော်အနေနဲ့ရွာထဲမှာဆက်အလူခံခြင်းစိတ်ရှိရဆိုရင်လည်းလှဲ့လေအလူခံမှာရွာရအလူမခံမင်းနဲ့ဝတ်စုံဆောင်ရင်သားတို့မင်္ဂလာမန္တတရားဆောင်ရင်အနာယူခြင်းလဲရှိပါအပြင်မှာတော့ဥသူတော်ထမ်းနိုင်သမျှဆံကိုတောင်းနှလုံးအပြည့်ကတော့လိုက်ပါမယ်ကျွန်တော်တို့ရဲ့ဖိတ်ကြောင်းမှုလက်ခံမခံသိပါရစေဥသူတော်သားတို့သမီးတို့ကတော့မင်္ဂလာဥဌာဏကိုလက်ခံကြည့်မြင်ဖို့တောင်းပန်ပါတယ်ဥသူတော်ကျုပ်တို့သုံးယောက်သားရဲ့စကားကိုလုံးဝပြန်ကြားခြင်းမရှိရင်ဖိုးသူတော်ကြီးကိုကျုပ်တို့စိတ်စိတ်ဆက်ဆက်ကြည့်ရင်မဲနဲ့နေတဲ့ဂုံတော်ပတိကိုလေပင်ဆွဲထားတဲ့ဥသူတော်ကြီးရဲ့လက်ပင်မှာတော့ကြောင်းသားကြောင်းသူတွေကြောက်တန်ခဲတန်ခဲပြတ်အဆရှိရာတွေဆုထည့်ထားတဲ့အိတ်ရှုပ်လိုရှုပ်အိတ်ကြီးတစ်လုံးလေးဆွဲထားသေးတယ်။လက်တစ်ဖက်ကတောင်ဝိတ်လက်တစ်ဖက်ကဂျေးစီထူတဲ့လက်ခတ်တောင်ကလေးရရှေ့တစ်လုံးနောက်တစ်လုံးတောင်နှလုံးစလုံးအဖုံးကိုစီပါတယ်။ရှေ့ရအဖုံးပေါ်မှာတော့စံအလူခံဂျေးခွက်ဂျေးဖလားတစ်လုံးစိတ်တော်မရှိပါနဲ့ဥသူတော်ပွင့်ပွင့်လင်းလင်းမေးပါရစေ။ကျွန်တော်တို့စီဟာတခြားအလူခံစရာများရှိပါသလား။ဘာကောများအလူခံလိုပါသလဲ။ပွင့်ပွင့်လင်းလင်းဖွင့်ဟပါဥသူတော်။တက်နိုင်သမျှလှူဒန်းဖို့ဝန်မလေးပါဘူး။ကျောက်ရဲ့ရေလာမြောင်းပိစကားကိုကြတော့ဖိုးသူတော်ကြီးတိုက်ရိုက်ထိမှန်နေပုံပဲ။အိမ်တရီငိမ့်ငိမ့်တတတ်လို့ကျောက်ယူဆခဲ့ဖိုးသူတော်ကြီးမျက်နှာရုတ်တရက်လက်တပြဲဆိုသလိုပြောင်းသွားတယ်။ဟုတ်ပြီ။အခုမှအနာနဲ့စီတွေးတော်မှာကျောက်ကပြုံးသလိုသားနဲ့သမီးချွေးမတွေကလည်းဖြိုင်းတူပြုံးနေ။အထာပေါက်ပြီးဆိုတဲ့သဘောပြောပါဥသူတော်အမနာပါနဲ့အလူခံစားရှိပွင့်ပွင့်လင်းလင်းပြောပါအဖေပြောတာဟုတ်ပါတယ်ဥသူတော်သားတို့သမီးတို့မင်္ဂလာဌာနအနေနဲ့တအားသမျှလှူဒန်းပါမယ်ပြောဖို့သာဝန်မလေးပါနဲ့ဘိုးသူတော်ကြီးကမျက်လုံးစုံမင်းလို့ခိတတခုခုအာယုံပြုတ်တဲ့ပုံမင်းအတန်ကြာတော့မျက်လုံးပြန်ပွင့်နေကျုပ်ရဲ့သဘောထားကိုပွင့်ပွင့်လင်းလင်းပြောမယ်ပြောပါဥသူတော်ကိုရင်လေးတို့အိမ်မှာအခုလူပဲနှစ်ယောက်ရှိတယ်နဲ့အခုရှိရာလေးယောက်ပါကျွန်တော်တို့လင်မယားရယ်ဒီနေ့မှစတိုးမယ်သမီးချွေမနဲ့တားရယ်ပါတို့သားအထက်ကအကိုရင်းကကျွန်တော်တို့အစုရှယ်ယာပါထားတဲ့ကုမ္ပဏီရဲ့တာဝန်နဲ့အိန္ဒိယမှာရောက်နေပါတယ်ကြောက်လာကြောသွားပါပြီတိုးလျှော့သွားတော့လေးယောက်က၃ယောက်ဖြစ်ခဏိတော့တို့သမီးတယောက်တော့၃ယောက်က၄ယောက်ဖြစ်ပေါ့အိန္ဒိယမှာကုမ္ပဏီတာဝန်ထမ်းနေရာရော့တေခဏိတိုးတဲဆိုတော့၄ယောက်ပေါ့ကောင်းပြီကျုပ်ကိုတမင်းစားစေခြင်းနဲ့လူတန်းတော်လက်ခံစေခြင်းနဲ့ဆိုရင်ကျုပ်ပြောတာသဘောတူဖို့ကတိပေးသဘောတူမတူပြောပါကိုရလေးပြောတယ်လို့ပြောပါပြောင်းမဲပြောဘာလို့ပြောရမှာလဲဥသူတော်ချက်ချင်းအကြောင်းပြန်ပါမယ်အခုဘယ်နှစ်နာရီလဲမနက်၁၀နာရီပါဥသူတော်ကျုပ်လိုချင်တာနေ့လည်း၂နာရီပြန်၂ချက်ခွဲကနေ၃နာရီအထိနာရီဝတ်တတိကိုကိုရလေးအိမ်ဝင်းမှာတက်ရှိတက်မယ်ရှိရှိတမြောင်ကျုပ်ကိုလှူစေခြင်းနဲ့ဗျာနှစ်ချက်ခွဲရနေသုံးချက်အထိလှူဒန်းပြီးပြီဆိုတာနဲ့ကိုရလေးတို့မိသားစုလျှောက်စလုံးကြုတ်ခိုင်းတဲ့အချိန်အပြီးထွက်ပေးရမယ်။မထွက်သေးခင်မှာကြုတ်ခိုင်းတာမှန်သမျှလုပ်ပေးရမယ်။ရှာပေးသွားရမယ်။သုံးနိုင်ထိုးပြီးပြီးပြီးချင်းကိုရလေးတို့ကြုတ်စီကိုပြန်လာရမယ်။အဲ့ဒီချိန်ကျတော့မှဝစ်စုံလူစံတပြင်းလူကိစ္စဝိစ္စပြီးပြီဆိုတာနဲ့ကြုတ်ကိုပြန်ခွင့်ပြုရမယ်။လုံးဝမတားရဘူး။ကြုတ်တို့သားဘသုံးယောက်သားကောင်းချင်းဆိုင်တာပနေ။နောက်ဆုံးကြုတ်ကသဘောတူတယ်လို့ပြောလိုက်တယ်။ဥသူတော်ပြောတာကိုကျွန်လက်ခံပါတယ်။နှစ်ချက်ခွဲရနေ၃နိုင်အထိနိုင်ဝတ်အတွင်းအားလုံးလှူဒန်းပါတယ်။အခုချိန်ကစပြီးရောမန်တက်နဲ့အိမ်ကိုယာယီကျောင်းတင်ကသဘောထားလို့နေထိုင်ပါ။မန်တက်တရတန်ခါစင်ကတင်ပေါ်ကြွရောက်နားနေပါ။သာဓုသာဓုသာဓု။သတို့သားဖခင်ရောသတို့သမီးသတို့သားရောမှန်ကန်သောဤစေတနာအကြောင်းကြောင့်ဘေးအန္တရာယ်ကင်းပါစေ။ဖို့သူတော်ကမန်တက်ထေရောက်တော့သူရဲ့အိတ်ရှုပ်အတွင်ထဲ့သွင်းလာတဲ့တက္ကိနာတခဗုဒ္ဓရုပ်ပွားတော်စင်တုကိုယာယီစံကျောင်းမှာတပတ်ခင်းလို့ကိဝတ်ပူဇော်ခြင်းကျက်ဥလေးလုံးအဝတ်ဟောင်း၄စုပ်ကျင်းလေးခြင်းကျိုးလေးကျိုးစီစဉ်နေ
to miss up being outdoor. But to name us a gum of your robin, shepherd the resere. Dodo kitta, son qua be will bury a team marries a gabury. A pay any ala. Then be a double. Lemuria or sin be your delavi. Bam you be lare, then be a quaggle down low, but like a la tanga tabby, till our winter, jump our way out of the Lady Moody, Saturn lavi zoro. The war war at them below, a way are more or leo, there is a lie. Lea the war war moa de pyong pyong, let's sit the town out talo. Let go, let be. The ginger the zone zone. Mojo the denyama, nan a cup beep the light the low, nab when macan, pibari. Mojo sagaro, jogo labi had the lar out in it. Go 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 round, put that jimmy by. Let go the wind when let. Motor than the ginger below. Mojo don't say, said Dyson, tiny bar. Tia Lumacamp today. Bam, you were a maro, piata, ze video got to yellow, piazza, mamma, piazzi, But a mamuzoa, joao, the topping of the day. Lao me zaro, moya doris over me. Milan amashabu, joa shape ya, TV video, allo lounge uncle. Do dear muzoa, paper dollar on the table. Dead dear muzoaro, joa and nopia, go go benzi of the day. Kalia, pepia be your, joa and nopia, TV video, allo. Lounge, just see Dore. Ingo Roma Bianca took a arrow the ten yawabi. Don't I or Toby? Moya say Doro, so do lay out da. A bien with 20. By if you me ban the barney ado, so Ingo lay like a barry. So Ingo shout door, poor to Rojo, so in the TTA. Ducking at Daka, pay us send to Roshima, but he lays say. The louty leads them moods and die out days over me. Do grow tie, pay on dining yamanye. The Sani Yari, my mope tari soro, shwe shwe sores over me, poturozi, tiny niane, paya sent to doma himsobu. Joga poturozi yoro, do ya mula matari a tepe ye a dine, jo do shall be sore a jango a dance a jane bureau, do petisa da jalite. Payao shako with sakarolo, suit down down so zari. Do dia mojo bedonia nighty song nado, ja uli long bar, ja the tato are, to bear on the table, am ya be we bar a shampia. Luda leuya at the go get an ammo, the barrel, pulo, kami zingo, deca, quello domu apia, the barrel di, shakugeto, logi, pinyashe, poturo poama, nimia do, mapa, poe, napem yendi, logo dura, poturo, pinya, palo ipia. Through the mima, da u go and don't like your shinaya, da the na amu can I met du lo shuzalo, the barrel, get in ya by shimpia. Poturo is a cow zaro, jodo. ตุ้ยเป็ดมะกันชอบชากุ้งนี่แบมผู่ก็ตุ้มมาโกวนต้งละจ่อบิ้งหลุเปียวรอปู่มูจ่องลุตวายผู่ตุรอจีโกจ่ายเป็ดมะทาเวเนจุ๊ดตุอ้าลงชึกโคอู้ฉาไล่ไปเปรตตะเหมียนชิงอกุเปรตตะเหมียนก็รอเสียจวินจีวันหมองชีตาถ่ายทูจาสันเจ๋งสุเรวิตุรุสะลังโกนาสิงเกยาระผิดไปจมรุฉันเนกานี้ตินเสร็จไปนี่สะลังกาวเหมียนโกอาปีนาสินเนอะตั่วอ้าลงเจซุตะมาเรชิง